နှစ်တစ်နှစ်ရဲ့တစ်နှစ်တာကာလပတ်လုံးဖုံးကံမြင့်မာစီးပွားတက်လက်ပွင့်လိုတဲ့900သားသမီးတွေအနေနဲ့အခုပြောတဲ့အဋ္ဌထန်လေးကိုပြုလုပ်ကြည့်ပါလို့ပြောချင်ပါတယ်။ဒီအဋ္ဌထန်လေးကတော့တေတကားဆရာတော်ဘုရားကြီးမိန့်တော်မူခဲ့တဲ့အဋ္ဌထန်လေးပဲဖြစ်ပါတယ်။ပထမဆုံးလောကမှာကနံပါတ်1တရားခင်ပွန်းတဲ့ခေါင်းစဉ်မင်္ဂလာပြုပါ။နံပါတ်2မေတ္တာရည်ချိုးပါ။မေတ္တာရည်ဆိုတာနွားလူတွေကိုနှင်းစီပန်းအဝါအနီးအဖြူချွေထက်ယတနာပစ္စည်းတွေကိုထည့်စိမ်အဲ့ဒီရည်နဲ့ချိုးရမှာပါ။နံပါတ်3သမုဒ္ဒရာရည်ချိုးပါ။သမုဒ္ဒရာရည်ဆိုတာကတော့ပြုလုံနေကစားကိုရည်နဲ့ဖြော်ပြီးသမုဒ္ဒရာရည်ဖြစ်ရည်ချိုးပါ။နံပါတ်4နှဲ့ရည်ကန်တဲ့ဆင်းချိုးပါ။ပြုလုံနေကတော့အုံးရည်နဲ့ရည်ချိုးခြင်းဖြစ်ပါလေ။ဒီလိုဆောင်ရွက်ပြီးစရင်အရဟံသိတိဘဂဝါအောင်ပစ္စည်းဆယ်ဘက်လက်ခေါ်ကာရာဆယ်ကောက်ရွတ်ဖက်ပူဇော်ပါ။တနှစ်တာပလုံစီးပွားရည်တွေတိုးတက်ပါစေ။ကျန်းမာရေးကောင်းမွန်ပါစေ။လက်လာပါပွင့်ပါစေ။မြမပြည်ကြီးအေးချမ်းပါစေ။ဘီအနေနဲ့ကင်းရှင်းပါစေလို့ဆုတောင်းမြတ်တာပို့တာပါ21ရက်နေ့ည12နာရီမတိုင်မီအထိဆောင်ရွက်လို့ရပါတယ်မြန်မာ21ရက်နေ့ကိုပြောခြင်းဖြစ်ပါတယ်ဒါကတော့မြတ်တာစေတနာနဲ့တည်တကားဆရာတော်ဘုရားကြီးမိန့်တော်မူခဲ့တဲ့မြတ်တာရေချိုးနီးဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ